ခုတွေ့မြင်နေတာကတော့ကျွန်တော်တို့ညပိုင်းမိတ်မနေတက်ဆင်နေတဲ့24 kW ဖြစ်ပါတယ်တက်ဆင်နေတာကတော့ပန်တရာမျိုးနယ်မှာဖြစ်ပါတယ် kW တက်ဆင်ထားတဲ့ပုံစံကတော့12 kW ဒဲဤနှလုံးဘက်ထရီအနေနဲ့ကတော့ velocity 5လုံးဆိုလာချက်အနေနဲ့ကတော့56ချက်ကိုကျွန်တော်တို့တက်ဆင်မှာဖြစ်ပါတယ်ကျွန်တော်တို့ကအခုလှုပ်ဆောင်မဲ့ဆိုလာလုပ်ငန်းတွေညပြလုံးတဲ့အတွက်မနာမနေညဘက်ဒီပါလှုပ်ဆောင်ပေးနေခြင်းဖြစ်ပါတယ်လက်ရသေးတမှုအာမခံတို့အတွက်လည်းစိတ်ချလက်ချယုံကြည်စွာအနန္တနိုင်ပါရခင်ဗျာအားလုံးကျေးဇူးတင်ပါတယ်ခင်ဗျာ